ဲ့တင်းတော်ရဲ့ဒူတီချက်ကပါလဲဆိုတော့ကျွန်တော်တို့ဒီကိုပြဲကျွန်တော်တို့ရဲ့မှတ်မှတ်ရေးကြည့်တယ်ဖြစ်တယ်။ဒီကောင်းချင်းတင်းတော်ရဲ့ကျွန်တော်လူနဲ့ပတ်သက်တဲ့ဒူတီချက်ကိုလူသားပြည်ဘုရားသခင်ကြီးဒိုင်ရဲ့လုံဆောင်ခြင်းဖြင့်ဘုရားသခင်ပုံစံနဲ့အညီဖန်ဆင်းခံရပြီးစိတ်ကံဖြစ်စဉ်ရတာအဖြစ်ဖြစ်ပေါ်လာခြင်းမဟုတ်ကြောင်းကျွန်တော်တို့ယုံကြည်သည်။လူသည်ဘုရားသခင်ကိုချီးမွမ်းကိုးကွယ်ရန်ဝတ်ပြုကိုးကွယ်သည်။သူနဲ့မိသားရဖွဲ့ရန်ဖန်ဆင်းထားသည်။လူသည်ဘုရားသခင်ကိုမနာခံခြင်းအပြစ်အပြစ်ကြဆုံးခဲ့ပြီးဖြစ်သည်။ထို့ကြောင့်ဘုရားသခင်နဲ့အင်းကွာစေသောရုပ်ပိုင်းဆိုင်ရာနဲ့ဝိညာဉ်ပိုင်းဆိုင်ရာဖြစ်ခြင်းနှစ်ခုစလုံးကိုဖြစ်ပေါ်စေခဲ့သည်။ထို့ကြောင့်လူသည်တို့လူလူဤတဘောတဘာဝသည်ပစ္စည်းသွားကဒုစရိုက်ပြေတို့၌တည်ဆုံးကမိမိကိုယ်ကိုကယ်နေရန်နှင့်မိမိဤကုသိုလ်တို့မဟုတ်အာထုံမှုဖြင့်ဘုရားသခင်နှင့်မင်္ဂလာသစ္စာရည်တို့ပြန်လည်ရောက်ရှိနိုင်ရန်လုံလုံလလပြတ်ဆုံးသွားသည်။ဆာလံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အသိတော်ရဲ့ခံချက်ကတော့ဆာလံသည်မကောင်းမှုဤပုံတရားမဟုတ်ပဲမကောင်းမှုဤလှုပ်ဆော်ပေးသူဖြစ်ပြီးအမှန်ရှိသောနာဝိညာဉ်ဖြစ်ကြောင်းကျွန်တော်တို့ဤယုံကြည်ပါသည်သူဒီဘုရားသခင်ရဲ့အထောက်အကူအနာပိုင်ခွင့်နဲ့အပြုလျက်အောက်တွင်မြေကြီးကိုယာယီအုပ်စိုးအုပ်စိုးသောကြာဆုံးသောကောင်းကင်တော်မှဖြစ်သည်သူဒီလက်ဝါးကတဲ့တွင်လုံလုံလရာရှုံနေခဲ့တော်လဲသူဒီထာဝရမိအိုင်ခဲ့သို့ထိချခံရမည်အနိစ္စဘောင်နိုင်ငံပြီးဆုံးသည့်တိုင်အောင်ဘုရားသခင်ကသူအားတရားစီရင်ခြင်းကိုရွှေဆိုင်ပါသည်ယခုအချိန်ကာလသည်သူဒီကဘာလုံးနဲ့ဖြားပြီးဘုရားသခင်ကိုရှုံချဆော်ကားရနဲ့စုံစမ်းခြင်းဆွဆွဲခြင်းဒီတိုက်ခိုက်ခြင်းဖြစ်စီခြင်းအတွက်မြေကြီးပေါ်တွင်သူ၏နိုင်ငံအုပ်အယောင်ကိုတည်ထောင်ရန်ကြိုးစားသည်သူသည်လက်ခံခြင်းမှယုံကြည်သူသည်ယုံကြည်ခြင်းနှင့်တရှိသောဝိညာဉ်တော်၏တကူကိုမိခိုခြင်းဖြစ်တာသာရှိနိုင်သည်ဟုယုံကြည်ပါသည်။ကယ်တင်ခြင်းနှင့်ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အသိတော်ရဲ့ခံချက်ကတော့ကျွန်တော်တို့လက်ဝါးကတိုင်ပေါ်တွင်ယေရှုခရစ်၏သုံးလောင်းသောအသွေးတော်သည်အပြစ်များခွင့်တော်ခြင်းနှင့်ကယ်တင်ခြင်းအတွက်အခုတည်းသောအခြေခံဖြစ်ပြီးဘုရားသခင်၏ဘုရားသခင်ယေရှုတော်ဤအခမဲ့လက်ဆောင်ဖြစ်သည်ကျွန်တော်တို့ယုံကြည်သည်ကယ်တင်ခြင်းရရှိခြင်းသည်တရှင်သောဝိညာဉ်တော်ဤအသက်ပြည့်ခြင်းလုပ်ငန်းဤအကျိုးတရားမှုဖြစ်ပြီးလူသားဤအကျင့်သို့မဟုတ်ကိုယ်ပိုင်ကုသိုလ်ထက်သာမှုဖြင့်လောဘကယ်တင်ခြင်းတို့မရနိုင်ပါကယ်တင်ခြင်းသည်ခရစ်တော်ဤပြည့်မြောက်သောအမှုတော်ယုံကြည်မှုမှတာလျှင်ရရှိနိုင်ပြီးနောက်တရခြင်းသည်ဘုရားသခင်ဘက်သို့လက်ပြန်ကအပြစ်မှဖွက်ထွက်ခြင်း၎င်းသည်ယုံကြည်ခြင်းမှအတိအချဖြစ်သောအရာမဟုတ်ပဲယုံကြည်ခြင်း၏အစိတ်ပိုင်းတစ်ခုပင်ဖြစ်သည်ဧဝံဂေလိတရားသည်ယုံကြည်သူတိုင်း၏ကယ်တင်ခြင်းအတွက်ဘုရားသခင်၏တကူတော်ဖြစ်သည်ယုံကြည်သူတိုင်းသည်ယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်အသက်တပံဝေဖွာခြင်းခံရသူများအပြစ်များခွင့်လွှတ်ခံရသူများဘုရားသခင်၏တာသမီများခရစ်တော်၌အသက်သောဖန်ဆင်းခြင်းခံရသူများရွေးလုံသောနေ့တိုင်အောင်အသက်ရှင်သောဝိညာဉ်တော်တစိမ့်ခတ်ခြင်းခံရပြီးဘုရားသခင်၏တကူတော်အဖြစ်စောင့်ထိုင်ခြင်းခံရသူများဖြစ်သည်ဟုယုံကြည်ပါသည်။တို့၏အသက်တော်၏ဒီခရစ်ယာန်အသက်တာနဲ့ပတ်သက်ရုံရှိကတော့ယုံကြည်သူတိုင်းသည်မိမိအသက်မဟုတ်ဘဲခြင်းဝတ်သောဝိညာဉ်တော်၏တကူဖြင့်ခရစ်တော်အသက်တာသက်ရှင်ရန်ဖြစ်သည်။သူ၏ဘဝ၌ခရစ်တော်ထင်ရှားပေါ်လွင်လာရန်သခင်ယေရှုအားခွင့်ပြုနေရာပေးခြင်းဖြင့်ဘုရားသခင်ဘုံထင်ရှားစေရန်ဖြစ်သည်ဟုတို့တို့ယုံကြည်ပါသည်။ဘုရားသခင်၏နှုတ်ကပတ်တော်များကိုအစဉ်အမြဲနာခံခြင်းဖြင့်ယုံကြည်သူတိုင်းသည်ကြီးထွားကသခင်ယေရှုကဲ့သို့အဖြစ်ဖြစ်ဖြစ်လာရမည်ဝိညာဉ်တော်၏တကူဖြင့်ယုံကြည်သူတိုင်းသည်တရှင်တော်အသက်တာ၌နေထိုင်ခြင်းဇာတိပကတိသိမ့်ခြင်းသို့မဟုတ်သို့မလိုက်ပဲခရစ်တော်၏ကိုယ်ခန္ဓာကိုတည်ဆောက်ရန်ဝိညာဉ်စုယေရှုများကိုအသုံးချခြင်းခရစ်တော်အတွဲနှစ်သိမ့်ခံခြင်းမဟာစေခန့်ချစ်ပြီးမြောက်ရန်တပည့်ဖြစ်စေခြင်းတွင်ကိုယ်တိုင်ကိုယ်ကြပါဝင်ခြင်းမဟာမိတ်မှချစ်ပြီးဆောင်ရန်ကောင်းသောအချက်ကိုချစ်ခြင်းတဘာသူကိုချစ်ချင်း၌အလေးထားကအတိအကျဖြစ်ခြင်းဘုရားသခင်၏ဘုန်းတော်ကိုထင်ရှားစေရမည်ဟုယုံကြည်ပါ၏။အသင်းတော်နှင့်ပတ်သက်ပြီးခံချက်ကတော့အသင်းတော်သည်ဥကောင်းဖြစ်တော်မူသောသခင်ယေရှု၏ခန္ဓာဖြစ်ပြီးအသင်းဝင်များသည်ယုံကြည်ခြင်းအဖြစ်ခရစ်တော်ကိုအမှန်တကယ်လက်ခံရရှိသူများဖြစ်ကြောင်းကျွန်တော်တို့ယုံကြည်ပါသည်။ဧတံတရအသင်းတော်သည်တခြားနေရာအခုတွင်ခရစ်တော်၏ကိုယ်ခန္ဓာကိုဝင်သာခြင်းတင်သာရှိသောပေါ်ပြမှုတစ်ခုဖြစ်သည်ခရစ်တော်၏ကိုယ်ခန္ဓာရှိအင်္ဂါများအလုံးသည်တဘာဝသောဝိညာဉ်တော်အဖြစ်ခရစ်တော်၌စီးလုံးညီညွတ်ကြသောကြောင့်ငါတို့သည်ချစ်ချင်းမေတ္တာဒါဇာတဖြစ်မှုစီးလုံးညီညွတ်မှုဖြင့်နေထိုင်ရမည်။သူညီတော်ရွယ်ချစ်ကိုယည်မှန်ပြီးတမန်ကျမ်းစာ၏တိကျမှန်ကန်အတိတ်တွင်ဖွင့်ဆိုထားသည့်အဆိုပါဂိုင်းကနဆိုင်ရာတထုံများကိုလက်ခံရသည်။ယုံကြည်သူတိုင်းသည်ခရစ်တော်ကိုလက်ခံရရှိပြီးနောက်ဒေသတရားသိတော်၌နှင်းချင်းမင်္ဂလာနှင့်ဘွဲတော်မင်္ဂလာဝင်စားရမည်။ဒီဗိဒံကြီးကာလ9နှစ်မတိုင်မီခရစ်တော်သည်သူ၏အသေးတော်ကိုချီဆောင်ရန်
ေကံအမှန်ပြန်ကြောက်လာမည်ကိုယုံကြည်ပါ၏။တို့ဒီအနာဂတ်အတွက်ကျွန်တော်တို့ရဲ့အသင်းတော်ရဲ့ခံယူချက်ကျွန်တော်တို့ခရစ်တော်သည်အဖြစ်သားများကိုစားလက်ဝါးကတိုင်၌အသေးခံပြီးကိုခန္ဓာအားဖြင့်ရှင်ပြန်ထောက်လာပါ။ငါတို့ဤယေဘုဟိနဲ့တရားသူကြီးအဖြစ်ထိုင်နေပြီးသူဤအသင်းတော်ကိုအာကာသမှလာရောက်သိသိမည်ထို့နောက်ဤကဘာမည်တို့ဒုတိယအကြိမ်တွင်ပြန်လဲကြွဆင်းလာပြီးသူဤနိုင်ငံတော်ကိုအနှစ်တစ်ထောင်ထောင်မည်ထိုနောက်ကဘာဥပစာ၍တည်လွန်သောယုံကြည်သူများအလုံးထမြောက်ကနောက်ဆုံးပလိသူတရားစီရင်ခြင်းပြီးနောက်ဤကောင်းကင်နှင့်မြေကြီးပြောက်ွက်ကဘုရားအသစ်ဖန်ဆင်းတော်မူသောကောင်းကင်တည်နှင့်မြေကြီးတည်းဖြင့်ယုံကြည်သူများသည်အသစ်ရှင်၍ခရစ်တော်နှင့်အတူထောက်ရဆိုးဆိုင်ရမည်ဟုတမန်ကျမ်းစာတော်၌ယုံကြည်ပါ၏